คือ marketing tank ปีบ่เนาะเออ marketing มาคือ P ดิชื่อเดบาบลู P ดิชื่อล่ะเลยสุยิง marketing ลงได้คามาบลูอัจฉลัดดิกูรอคืออธิกาท่าเมไอ้ฉลัดดิกูรอจี้บ่โลอัดเดอะเยจี้ดิดาริกูตี้บ่ตัวคือ P ใจกูฉ่ำมาท่าเดเอออะเย็นน้องก็รอ marketing อ่ะ 4P เว้ยชื่อเดไอ้หน้าบายมา marketing อ่ะแทบပြီးတော့ P ดิ P 3P ดิแทบโดลาเดနောက်ถ้า 3P แทบโดเดอะคุณหน้าบายสุยิง marketing มา P ใจมาอะหญ้าจี้เว้ย10B 20B ดีที่เราชื่อนี่ป่ะเนาะไอ้เดก็นี่มาอเกก็คือตีบ่โลอัดเด 10B อาจารย์ก็ไปเปล่าไปบาเมเออแล้วคือ marketing ลงได้ทุกไร 10B ตีบ่โลอัดเด content marketing ทําไมဖြစ်ဖြစ် digital marketing แม้ဖြစ်ဖြစ် social media marketing ဖြစ်ဖြစ်ဖြစ်တခြား marketing แม้ဖြစ်ဖြစ်คือဒီ P ดิอาจารย์ก็ตีบ่โลอัดပါတယ်โอเคเออแล้วปฐม P ก็บาเลยสุย product marketing อัตรา 4P ဖြစ်ပါတယ်အဲ့တော့ product ရောင်းတဲ့သူတွေတိုင်းအခြေခံသိရမယ်ပြီးပြီပေါ့နော်အဲ့တော့အဲ့ပြီးကဘာလဲဆိုရင် product ကုန်ပစ္စည်းတွေကိုယ့်ရဲ့ကုန်ပစ္စည်းကဘယ်လိုကုန်ပစ္စည်းအမျိုးအစားလဲဘယ်လိုကုန်ပစ္စည်းကိုရောင်းမှာလဲလူတိုင်းအခြေခံသိထားဖို့ကြောင့်လိုအပ်ပါတယ် traditional marketing မှာဆိုရင်ကိုတို့ရောင်းမယ် product တွေဘာအမျိုးအစားလဲအမေနော်ခုနပြောတယ်လူတွေရဲ့ need ကိုဖြည့်မလား want ကိုဖြည့်မလား desire ကိုဖြည့်မလားဆိုတာကိုကေရိုသိရတယ်ဒါဒီ product ဘိုင်းမှာအဲ့တော့ကေရို concept marketing ဖန်တီးတော့မယ်ဆိုရင် concept တွေကိုဖန်တီးတော့မယ်ဆိုရင်ကေရို product တွေကိုသိဖို့လိုအပ်ပါတယ်ကေရို concept ရေးပေးရမယ် product တွေဘယ်လို product အမျိုးအစားလဲလူတွေ need လား want လားဘယ်လို product အမျိုးအစားလဲကေရိုသိဖို့လိုအပ်တယ်နော်အဲ့တော့နောက်တစ်ခုက price product ရဲ့ price အဲ့တော့ traditional marketing မှာဆိုရင်ကေတို့က marketing သမားတွေက price တွေကိုသတ်မှတ်ပေးတယ်အဲ့ဒါကဘယ်လိုမျိုးလဲဆိုရင် market research လုပ်ပြီးတဲ့အခါမှာကိုယ့်ရဲ့ပစ္စည်းကဘယ်လို price နဲ့ရောင်းမယ်ဆိုရင်တော့ရောင်းရနိုင်ခြင်းရှိတယ်ရောင်းရနိုင်ခြင်းမရှိဘူးစသဖြင့်ကေတို့ကသတ်မှတ်ကြတယ်အဲ့တော့ဒီအခုပေါ့နော်ကေတို့ digital buying ကို content marketing လုပ်တဲ့လူပဲဖြစ်ဖြစ်ဒီ digital buying မှာကြတော့ကေတို့ price တွေကကေတို့သတ်မှတ်လို့တော့မရဘူးဒါပေမဲ့အဲ့ price ပေါ်ကိုအခြေခံပြီးတော့ကျတို့ကလူတွေရဲ့ need တွေ want တွေနဲ့ဆက်ဆက်ပြီးတော့ content တွေကိုဖန်တီးလို့ရပါတယ်။ဥပမာအားဖြင့်ခုနပြောသလိုပေါ့လူတွေ discount ကြိုက်တဲ့သူတွေအတွက်ကျတို့က discount ကိုဦးတည်တဲ့ရေးနီးရေးဟန်နောက် content ဖန်တီးနီးဖန်တီးဟန်နဲ့ကျတို့ကဒီပေါ့နော် content marketing လုပ်လို့ရပါတယ်။အဲ့တော့ price တည်လေကျတို့ content marketing ပေါ့နော် content တခု click လုပ်မဲ့အခါမှာထည့်စဉ်းစားရမယ်။အဲ့ price ကိုကျတို့ဘယ်လိုလုပ်မှာလဲ။ price ကိုဘယ်လိုကစားမှာလဲ။ဈေးသက်သာတဲ့ပုံစံမျိုးနဲ့ကစားမှာလား။ဈေးကြီးပြီးတော့ luxury ဖြစ်တယ်ဆိုတဲ့ပုံစံမျိုးနဲ့ကိုယ့်ရဲ့ content မှာ creation မှာပေါ်ပြမှာလား။ဒါတွေသိကိုအရေးကြီးပါတယ်။ Okay နောက်တစ်ခုကရော place place ဆိုတာကအကေတို့ traditional marketing မှာဆိုရင်ကေတို့ product တွေကိုရောင်းချတဲ့နေရာပါအဲ့တော့ဥမာအပြင်ကေတို့လူပေါ့နော် marketing မှာ place ကတိတ်ကိုအရေးကြီးတယ်အဲ့တော့ဘာကြောင့် place ကအရေးကြီးလဲဆိုရင်ကိုယ့်ရဲ့ products တွေကိုဝယ်သူမရှိတဲ့နေရာမှာသွားရောက်တဲ့အခါမှာရောင်းတာပဲအဖတ်တည်းမယ်ဝယ်သူရှိမှာမဟုတ်ဘူးအဲ့လိုပါပဲကေတို့ဒီပေါ့နော် content တွေကိုဖန်တီးတယ်ပေါ့ content creation လုပ်တဲ့အခါမှာကိုယ့်ရဲ့ဝယ်သူဘယ်သူလဲအဲ့ကိုရဲ့ဝယ်သူတွေကဘယ်လိုနေရာမျိုးတွေမှာရှိတာလဲကေတို့သိဖို့လိုအပ်တယ်ကေတို့ရေးတဲ့ content ကေတို့ click လုပ်လိုက်တဲ့ design လုပ်လိုက်တဲ့ content ကိုကြည့်မဲ့သူတွေမရှိတဲ့ platform တစ်ခုမှာကိုရဲ့ content ကိုသွားပြီးတော့ထားလိုက်ပြီးပြသလိုက်မယ်ဆိုရင်ဘလောက်ကောင်းတဲ့ content ပဲဖြစ်စေကေတို့ဘောနော်ရလက်ကောင်းရမှာမဟုတ်ဘူးအဲ့တော့ place ကတိတ်ကိုအရေးကြီးပါတယ်နောက်တစ်ခုကတော့ promotionအဲ့တော့ promotion ကတော့ကျတို့ marketing သမားတိုင်းသုံးတဲ့နည်းစနစ်လို့တော့ပြောလို့ရတယ်เนาะကျတို့ promotion ပေးတယ်ကိုယ့်ရဲ့ပစ္စည်းကြောင့်လူသိကျင် promotion လုပ်လိုက်တယ်နောက်ပြီးတော့ပစ္စည်းတွေပေါ့တိတ်ပြီးတော့အရင်များနေရောင်းလို့မကုန်တော့ဘူးဆိုရင် promotion လုပ်လိုက်တယ်ကျတို့တော့အဲ့လိုလုပ်တာပဲအဲ့တော့ promotion လုပ်တိုင်းပေါ့เนาะဒါဥပမာအနေနဲ့ဟိုဥစားပေါ့ knowledge အနေနဲ့ပြောပြချင်တာပါ promotion လုပ်တိုင်းဈေးသက်သာတာမဟုတ်ဘူး promotion လုပ်တဲ့ပစ္စည်းတွေကပုံမှန်ဈေးထက်တော့ဈေးကြီးရင်ကြီးနေရတခါလေကြရင်ကိုရီးယားလူရီးယားဒီတိုင်းပေါ့နော်ပုံမှန်ဈေး price တစ်ခုကိုပြောလိုက်တယ်ဥမာဒီပစ္စည်းက1000တန်နေပေါ့မဝယ်ချင်ဘူး2000တန်နေပစ္စည်းကို1000လို့ short လိုက်ပြီဆိုရင်အများကြီးရောက်လာအဲ့ဒါ promotion ရဲ့သဘောတရားပဲအဲ့တော့ marketing သမားတွေက promotion ကိုအများကြီးလှည့်ပတ်ပြီးတော့သုံးတာရှိတယ်အခုကေရိုကတော့ contact ဆိုတော့အဲ့ဘိုင်းကိုခြံလိုက်မယ်အဲ့တော့ contact မှာလည်းကေရို promotion ကိုကစားတာပေါ့နော်ပြီးတော့ promotion ကိုဥတီတဲ့အရေးသားအဲ့လိုဟာမျိုးတွေကိုလေကေရိုဖန်တီးလို့ရတယ်
ထားပါတော့ကေတို့ promotion နဲ့ဆိုင်နဲ့အာ content တခုခံရရမယ်ဆိုရင်ဘလို့စကားလုံးမျိုးတွေကအဓိကအရေးပါတာလေဘလို့စကားလုံးမျိုးတွေကိုကေတို့သုံးလိုက်ရမှာလေဒါမျိုးတွေကို contactဒီဖန်ပြီးမဲ့သူတွေကအသိဖို့လိုအပ်တာပေါ့နော်အဲ့တော့ကေတို့က marketing content နဲ့ marketing လုပ်နေမှာပါအဲ့အတွက်ကြောင့်မလို့ marketing အတွေးခေါ်အရင်တွေးပါဟုတ်ပြီကို content တခုလာအပ်ပြီ product တခုကို content ဖန်ပြီးဖို့ဒါဆိုစပြီးတော့ marketing တန်းပြီးကိုစပြီးတော့စဉ်းစားလိုက်တော့အဲ့ content ကိုရေးဖို့အတွက် content ရေးတဲ့နီးစနစ်တွေမသွားနိုင်ဘူးနော်ဒီ product နဲ့ဆိုင်တဲ့ campaigns ကိုအရင်စဉ်းစားလိုက်အဲ့ပေါ်မှာကေတို့အားသာချက်အားနိုင်ချက်တွေထွက်လာမယ်အဲ့ကမှစပြီးတော့ကေတို့ content ဖန်ပြီးမဲ့နီးစနစ်ကိုဆက်သွားမှာโอเคအဲ့တော့နောက်ထပ် 4P ပြီးတော့နောက်ထပ်ဆက်သွားမယ် 3P service marketing အတွက် P 3လုံးထပ်တို့လာတယ်အဲ့တော့အခုအရင်တော့ဆိုရင်ကေတို့ကကေတို့ဒီ marketing နေပေါ့နော်ဟိုးအရင်တော့ marketing နေဆိုရင် product တွေကိုပဲရောင်းတာနောက်ပိုင်း service တွေကပါဒီ marketing နဲ့ပတ်သက်ပြီးလုပ်ဖို့လိုအပ်တယ်ဆိုတော့ပို့ပြီးတော့လူတွေကနားလေလာပြီးတော့ service ပေးတဲ့လုပ်ငန်းတွေကလည်းပို့ပြီးတော့များပြားလာတယ်အဲ့အတွက်ကြောင့်မလို့ P 3လုံးထပ်တို့လာတယ်ဥပမာအဖြစ်ကေတို့စပိန်ညှက်တာservice လုပ်ငန်းခရီးသွားလုပ်ငန်း service လုပ်ငန်းအခုကေစာတင်နေ service လုပ်ငန်းเนาะအဲ့တော့ကေတို့ကဒီ service ပေးတဲ့လုပ်ငန်းမှာဘာပီလဲဘာပီတွေကအရေးကြီးတာလေဆိုတော့ကေတို့စက်ကြည့်ကြအောင် people lure ဆိုတဲ့နေရာမှာ two dimension ရှိတယ်ကိုရဲ့နောက်ပြီးတော့ကိုရဲ့ပေါ့เนาะကိုရဲ့ဖောက်တယ်ပေါ့เนาะအဲ့တော့ကိုဘက်ကအချမ်းနဲ့ကိုယ့်ရဲ့ဖောက်တွေကဖောက်တဲ့ဘက်ကအချမ်းဆိုပြီးတော့ကေတို့နှစ်ပိုင်းလူတွေကိုကေတို့သိဖို့အတွက်လိုအပ်တယ်။ရင်းနှုန်းကတော့ကိုယ့်ရဲ့ customer ပေါ့နော်။ကိုယ့်ရဲ့ဝန်ဆောင်မှုကိုစားသုံးတဲ့သူဝယ်ယူတဲ့သူအဲ့လူမျိုးတွေကိုကေတို့ကဂရုစိုက်တာ။သူတို့ဘာလိုချင်တာလဲ။သူတို့ဘာလိုအပ်တာလဲ။ဒါကိုကေတို့ဂရုစိုက်တာပါ။အခုနောက်ပိုင်းမှာကျတော့ကေတို့ကဒီပေါ့နော်ကိုဘက်ကလူတွေကိုလည်းဂယူဆိုင်ဖို့လိုတယ်ဆိုတာကိုပို့ပြီးတော့သိလာတယ်။ထားပါတော့ဂီတို့ company တခုပေါ့။ company တခုမှာဝန်ထမ်းတွေခန့်ထားတယ်။အဲ့ဝန်ထမ်းတွေကဒီ product အကြောင်းကိုဘယ်လောက်ထိနားလည်လဲ။ဘယ်လောက်ထိသဘောပေါက်တယ်လဲ။အဲ့ဒါတွေကိုဂီတို့အမြဲတမ်းလေ့လာဖို့သိဖို့လိုအပ်တယ်။ဒါကြောင့်မလို့ရုံးနေမှာဆိုရင်ဒါ training ပေးတဲ့ကာလဆိုတဲ့ဟာမျိုးတွေ trainer တွေခန့်ထားတာမျိုးတွေရှိလာတာဖြစ်တယ်။ဘာလို့လဲဆိုရင်ဥပမာပြဂီတို့မြင်မှုပါတယ်။ကေတို့ဈေးသွားဝယ်စူပါမားကတ်လိုနေရာမျိုးပေါ့ဈေးသွားရဲ့ကွယ်တဲ့အခါမှာကေတို့ကပစ္စည်းတစ်ခုကိုမေးလိုက်ဟာဒီပစ္စည်းလေးရှိလားအဲ့လိုမေးလိုက်တဲ့အချိန်မှာဆိုရင်သူတို့ကတချို့ဝန်ထမ်းတွေကသူတို့ကဒီပစ္စည်းရဲ့ stock ကိုနေတိုင်းလုံနေရအတွက်သိနေတာဒီပစ္စည်းရှိလားမရှိဘူးလားတော့ကောင်းကောင်းကိုသိနေတာအဲ့တော့ကျွန်တော်တို့ကတန်းမျိုးမရှိဘူးဒီ site မရတော့ဘူးလို့ပြောရဲဒါပေမဲ့ customize စိတ်ထဲမှာဘလို့ထင်သွားလဲဆိုတော့ဟာသူတို့ကလည်းသွားလေးတော့ stock လေးရှိမရှိတော့သွားမမေးဘဲနဲ့ဒီပစ္စည်းမရှိဘူးလို့တန်းပြောတယ်အဲ့လိုမျိုးထင်သွားတယ်အဲ့တော့တကယ်တကယ်ကလည်းမရှိဘူးအဲ့တော့ကိုကကိုယ့်ရဲ့ဝန်ထမ်းတွေကိုဘယ်လို train ပေးသင့်လဲဆိုရင်ဒီကိုယ့်ရဲ့ customer တွေရဲ့စိတ်နေသဘောထားဘယ်လိုမျိုးရှိလဲသူတို့ဘယ်လိုမျိုးပေါ့နော်ကြိုက်လဲ needs တွေ wants တွေသူတို့လိုရင်ဆန္ဒတွေကပါလဲဒါမျိုးတွေကိုကေတို့သိဖို့အတွက်လိုအပ်တယ်အဲ့တော့အဲ့လိုမျိုးကြောင့်မလို့ဒီရုံးတွေနဲ့ဆိုင်တဲ့ဒီ training တွေဘာတွေဆိုတာရှိလာတာပေါ့အဲ့တော့အဲ့ပစ္စည်းတစ်ခုမေးတဲ့အခါမှာဆိုရင်အနည်းဆုံးတော့အမိုင်ခဏလေးနော်သွားကြည့်ပေးမေးဆိုပြီးတော့သွားကြည့်တကယ်ကြီးကဟုတ်လေဟုတ်မယ်မဟုတ်လေမဟုတ်ပြီးပြန်လာအမရေဒီပစ္စည်းလေးတော့ကုန်သွားပြီဒါလေးတော့ရှိရယ်ဆိုရင်ဝယ်သူရဲ့စိတ်ထဲမှာကြည်နက်သွားတာအဲ့ဒါဒီ people အရေးပါပုံပဲเนาะအဲ့တော့ကိုယ့်ရဲ့ people အရေးပါတယ်တစ်ဖက်က people လည်းအရေးပါတယ်အခု K တို့သင်တန်းပေါ့ K ကသင်ပေးတယ်အဲ့တော့ K ပုံမှာလည်းအများကြီးရေးပါတယ် K ဒီဒီသင်တန်းနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိလေ့လာမှုတွေလုပ်ဖို့လိုအပ်လဲဒီသင်တန်းမှာဘယ်လိုမျိုးပေါ့နော်တစ်ဖက်လူရဲ့စိတ်ကြေနပ်မှုရအောင်ကဲသင်တန်းသားရဲ့စိတ်ကြေနပ်မှုရအောင်ဘယ်လိုမျိုးဒီပေါ့သူတို့အတွက်အလွယ်ကူဆုံးဖြစ်မဲ့နည်းလမ်းကိုရှာဖွေပြီးတော့သင်ကြားမလဲဆိုတာကကဲအတွက်ရေးပါတယ်တစ်ဖက်ကလည်းသင်တန်းသားတွေဘက်ကလည်းသူတို့ဘယ်လောက်ထိလိုချင်တဲ့အပိုင်းတွေရသွားလားမရသွားလားဆိုတဲ့အပိုင်းကလည်းကဲတို့တွေးဖို့အမြဲတမ်းလိုအပ်တယ်ဥမာကေတီနေတာနဲ့လိုချင်နေတာနဲ့ထပ်တူကြရလားဒါမျိုးရှိရယ်ကေဘလောက်ပဲကောင်းအောင်တင်နိုင်တင်နိုင်သူတို့လိုချင်တာနဲ့ထပ်တူမကြသွားဘူးဆိုရင် customer satisfy ဆိုတဲ့အဆင့်ကိုရောက်မှာမဟုတ်ဘူးပေါ့เนาะအဲ့တော့ people ကရေးကြည့်ရဆိုတော့ပြပြချင်တာပါ content creation လုပ်မယ်ဆိုရင်လေ people ကတိတ်ကိုရေးကြည့်ရတခြားမကြည့်နဲ့ကိုယ့်ကို content create လုပ်ဖို့အတွက်လာအပ်တဲ့လူနဲ့ကိုယ်နဲ့ပဲကြည့်ကိုဘလောက်ပဲသူ့ကိုကောင်းအောင်လုပ်ပေးပေးသူရဲ့စိတ်ထဲမှာ65မဖြစ်သွားဘူးဆိုရင် 65 level ကိုမလျှောက်သွားဘူးဆိုရင်ဘာမှထိရောက်မှာမဟုတ်အဲ့တော့ကေတို့က contact ကိုစပြီးတော့ click လုပ်မယ်ဆိုရင်ကိုယ်လာအပ်တဲ့သူဘလို့လိုချင်တာလဲသူ့ရဲ့လိုအပ်ချက်ကိုကေတို့တေချာသိဖို့လိုအပ်တယ်ပြီးတော့မှကေတို့ဒီ contact ကြီးကို click လုပ်မယ်နောက်တစ်ခုကကေတို့ contact ကိုဖတ်မဲ့သူကြည့်မဲ့သူတွေဘာလိုချင်တာလဲ
ဘာဖြစ်ချင်တာလဲသူတို့ ਨੇ ဘာတွေကကန့်ညီရလဲဆိုတာကိုတွေးနိုင်မှသာလျှင်ကျတို့ရဲ့ content ကစိတ်ဝင်စားမှုကိုရရှိမှာဖြစ်တယ်ဆက်ပြီးတော့သွားမှာက physical evidence အဲ့တော့တိတ်ကိုအရေးပါတယ်ကျတို့ traditional marketing မှာဆိုရင် project တခုရောင်းရဖို့မရောင်းရဖို့ဒီပစ္စည်းပဲဒီ quality ပဲဒီဈေးနှုန်းပဲဆိုတာကမှ customer ကဘာလို့ဒီမျိုးစားကိုရွေးဝယ်သွားကြတာလဲအဲ့ဒါဒီ physical evidence ကြောင့်ပါဘာကြောင့်လဲဆိုရင်သူ့ရဲ့ packaging မှာထုတ်ထားတဲ့အယောင်တွေစွဲဆောင်မှုရှိမှုတွေနောက်ပြီးတော့ဒီအပြင်ဆင်ထားတဲ့เนาะအပြင်ပုံစံတိတ်ရက်မှုတည်တက်မှုတွေကဒါဘယ်လိုပြောမလဲဆိုရင် marketing မှာတိတ်ကိုလိုအပ်တဲ့အရာပေါ့เนาะအဲ့ပုံမှာလိုက်ပြီးတော့ customer choice ဖြစ်သွားတာ哦အဲ့တော့ကျတို့ service ပေးတဲ့လုပ်ငန်းတွေဆိုရင်လည်းအဲ့လိုပဲကျတို့ဒီ service လုပ်တယ်ပေါ့ဥပမာစပိန်ညက်ဆိုင်နေသွားတယ်တိတ်ရက်ကလေးတွေဝတ်ထားတယ်ချောချောလတ်လတ်ကောင်းမလေးတွေခံထားတယ်ဒါမျိုးဒီ physical evidence ယူထားတာပဲအဲ့တော့ကီရို physical ပေါ့နော် evidence ကတိတ်ကိုအရေးကြီးတယ်ကီရိုရဲ့ဒီပေါ့contact တွေဆိုရင်လည်း contact ဖန်တီးရဲ့နေရာမှာဒီ contact တွေရဲ့ color တွေအရောင်တွေသုံးတဲ့နေရာတွေအနောက်ပြီးရေးပုံရေးနီးတိတ်ရက်မှုတွေဒါမျိုးတွေကတိတ်ကိုအရေးပါတယ်ဥပမာအဖြစ်ဟိုပေါ့ contact တွေဖန်တီးရဲ့ပေါ့ထားပါတော့ contact writing ပေါ့ contact writing မှာတကယ့်ရေးတာကတော့လူကြီးလူကောင်းတွေအတွက်ပေါ့နော်အကြောင်းအရာရေးတယ်ထည့်ထားတဲ့emoji တွေရှုပ်ချက်ခတ်ပြီးအများကြီးပါနေတာမျိုးအောင်ပြီးတော့စကားလုံးတွေကိုအတွန့်အလင်းအစမ်းအနေနဲ့သုံးထားတာမျိုးအဲဒါမျိုးတွေက physical evidence အတွက်ဒါမကောင်းဘူးเนาะအဲ့တော့ physical evidence ကောင်းဖို့အတွက်ကိုယ့်ရဲ့လူကဘယ်သူလဲအဲ့လိုပေါ်မှာ light တဲ့အရာတွေကိုကီလိုရွေးချယ်ရမယ်နောက်ပြီးတော့ကီလိုအတွက်အဲ့မှာပေါ့ design မှာကပ်ပါလာပြီပေါ့เนาะဘယ်လိုအယောင်တွေသုံးမှာလဲဥမာလူကြီးတွေဆိုရင်အယောင်လူကြီးတွေအတွက်ကြီးဝဲတဲ့ contact trick လောက်တာမျိုးဆိုရင်အယောင်ငိန်တာလေးလူငယ်တွေအတွက်ဆိုရင်အယောင်တောက်ပါတာမျိုးအဲ့အမျိုးကအစားကီလိုစပြီးတော့စဉ်းစားရပါပြီဒါဒီ physical evidence မှာနောက်တစ်ခုကတော့ကီလို process ဆိုရတော့ကီလိုရဲ့ဒီပေါ့နော်ဖြစ်စဉ်တစ်ခုလုံးကိုဆိုလိုတာဖြစ်ပါတယ်ဖြစ်စဉ်ဆိုတာကအခုကီရိုပေါ့နော်ဆပြီးတော့ဒီစပင်ညက်တယ်ပေါ့နော်ဆပြီးတော့ခေါင်းကိုကင်လိုက်တယ်အချိန်ကဆပြီးတော့စပင်ညက်ပြီးတဲ့အချိန်ဒီဖြစ်စဉ်တစ်ခုလုံးက the process အဲ့ဖြစ်စဉ်တစ်ခုလုံးတိတ်ကိုရေးကြည့်ရယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ customer တယောက်ကဥပမာအပြင်စပင်ညက်တာလည်းနှိုင်းရှင်ပြောပြမယ်နော်ဥပမာအပြင်စပင်ညက်ဖို့ရောက်လာတယ်ထိုင်ကုန်မှာထိုင်လိုက်တဲ့အချိန်သူ့ရဲ့စပင်ကိုကိုရီးယားအသက်ကုန်အကြမ်းတမ်းနေကင်လိုက်တာမျိုးညက်တဲ့အချိန်မှာဖြစ်တဲ့လိုမျိုးပေါ့စိတ်မပါတပါညက်လိုက်တာမျိုးဒါတွေကိုလူတွေကကြည့်နေတာလူတွေကလေလူတွေရှိမှသူတို့ကိုယ်တိုင်တောင်မသိတဲ့လူအင်ဆန္ဒတွေရှိအဲ့တော့လူအင်ဆန္ဒတွေအကုန်လုံးကိုပြေဝအောင်တော့ဖြည့်နိုင်မှာမဟုတ်ဘူးဒါပေမဲ့အတက်နိုင်ဆုံးကိုယ့်ရဲ့ process ကိုအစအဆုံးပြီးသွားအောင်ပေါ့နော်တေးချာချာလေးပြီးသွားအောင်ကိုလှုပ်ဆောင်မှုပေါ့နော်လိုအပ်တယ်အဲ့တော့ content တည်လေအဲ့တိုင်းပဲကို process တစ်ခုလုံးအရေးကြီးရယ်ခေါင်းစဉ်ကစပြီးတော့ရေးတဲ့စာသားသုံးတဲ့အသုံးနှုန်းနောက်ပြီးတော့ကိတို့တွဲဖက်ပြီးသုံးမဲ့ creation လုပ်မဲ့အရာတွေကအစပေါ့နော် photo video audio အဲ့ဒါတွေကအစကိတို့တို့အရေးပါတယ်ဒီဖြစ်စဉ်ကြီးတစ်ခုလုံးဒါအပြင်ကိတို့ content creator content marketing လုပ်မယ်ဆိုရင်ကိုယ့်ရဲ့ဒီခုနပြောရပေါ့နော် customer နဲ့ဆက်သွယ်တဲ့အစအဆုံးဖြစ်စဉ်ကြီးတစ်ခုလုံးကလေတိတ်ကိုအရေးကြီးရယ်ကိတို့ဒီ challenge တွေကိုတည်ထားမှာကိတို့ဒီချက်ကောင်းနေပေါ့နော်ဒီတတိထားမိမှသာလင်ပိုကောင်းတဲ့ကိုယ့်ရဲ့ marketing ကိုညှစ်တင်နိုင်မယ်ကိုယ့်ရဲ့လုပ်ငန်းကိုပို့ပြီးတော့ညှစ်တင်နိုင်မှာဖြစ်ပါတယ်။ Okay အဲ့တော့ marketing 10 piece မှာ product marketing 4 piece ရယ် service marketing 3 piece ရယ် so 7 piece ရှိသွားပြီ။အဲ့တော့နောက်ကျန်တာက3 piece အဲ့3 piece ကဘာလဲ additional marketing เนี่ยเนาะအခုနောက်ပိုင်းမှာထပ်ပြီးတော့ထည့်လိုက်တဲ့ marketing အမျိုးအစားဖြစ်ပါတယ်။အဲ့တော့အဲ့ additional marketing မှာဘာတွေပါလဲတဲ့public opinion ကခီရိုအမြဲတမ်းလုပ်လို့ရှိရဲ့ marketing အမျိုးအစားပဲဒါပေမဲ့ခီရိုမသိခင်လုပ်သွားတာဘာလဲဆိုတော့ဒီအချိန်မှာဘာရောင်းရင်ရောင်းရမလဲဒီအချိန်မှာဘာကို marketing လုပ်ရင်လုပ်လို့ရမလဲခီရိုမသိလိုက်မသိမှသာခီရိုတွေးမိနေတယ် mori မှာထီရောက်ရမယ်ထီရောက်မယ်ဆိုရင်တော့အခုချိန်ထီရောက်ရမှာပဲဒါမျိုးပေါ့နော်ဒါဒီ public opinion အဲ့တော့ခီရိုဒီ traditional marketing မှာဆိုရင်ခီရိုဒီလိုမျိုးပေါ့နော် color data တွေကိုလိုက်ပြီးတော့စဉ်းစားတာရှိရဲ့နောက်ပြီးတော့တခြားပေါ့ရင်းနှီးမြှုပ်နှံမှုတွေခီရိုလုပ်ချင်တယ်ပေါ့တနည်းအားဖြင့်တော့ပြလုပ်ချင်တယ်ဆိုရင်အဲ့ data ရဲ့အဲ့ data မှာဒီပစ္စည်းကိုရောင်းဝယ်ဆိုရင်ရောင်းရမှာလားဆိုရဲအဲတွေးတဲ့ပေါ့နော် public opinion တွေကိုခီရိုစဉ်းစားတယ်ဒါဆိုရင်ခီရို content marketing လုပ်တဲ့အခါမှာ public opinion ခီရိုဘယ်လိုတွေးမလဲ
ဲ့တော့ public opinion ဆိုတာကဒီလူကိုဒီရေးသားရေးဒီလူကြိုက်နိုင်လားဒီအကြောင်းအရာကိုဒီအချိန်မှာတင်ရင်လူကြည့်များနိုင်သလားဒါမျိုးတွေကိုကေတို့ထည့်သွင်းစဉ်းစားတာမျိုးဖြစ်ပါတယ်အဲ့တော့ကေတို့ public opinion ကိုသုံးဖို့လိုအပ်တယ်အဲ့တော့ concept တစ်ခုကဒီအချိန်မှာဒီစကားလုံးကိုထည့်ပြီးတော့သုံးတင်လားဒါဆိုရင်လူကြိုက်များနိုင်လားနောက်ပြီးတော့ဒီလိုအချိန်မှာဒီ content ကိုဖန်တီးပြီးတော့เนาะ social media platform ပေါ်ဖြစ်ဖြစ်တင်မယ်ဆိုရင်တော့လူကြည့်များနိုင်မှာလားစတဲ့ကေတို့ဖြစ်နိုင်နေရှိတဲ့အချိန်တွေနေရာတွေအရာတွေအဲ့ဒါတွေကိုကေတို့ထည့်ပြီးတော့စဉ်းစားတာပါနောက်တစ်ခုကတော့ကေတို့ political power political power ဆိုတာကကေတို့တော်တော်များများလေးကြုံမှုတယ်တွေ့လဲတွေ့ဘူးတယ်ဒါအပေါ်တော့ဒီဘလောက်ရေးပါလဲဆိုတဲ့အကြောင်းညာကိုကေတို့သိလဲသိတယ်အဲ့တော့ကေတို့ရေးတဲ့ကေတို့ဖန်တီးတဲ့ကေတို့ရောင်းတဲ့ဒီပေါ့နော်ကေတို့ marketing လုပ်တဲ့ product ပဲဖြစ်ဖြစ်စားပဲဖြစ်ဖြစ်အဲ့ຢာတွေဒီ political နဲ့ကိုက်ညီမှုရှိသလားမရှိဘူးလားကေတို့သိဖို့လိုအပ်တယ်ဥပမာအားဖြင့်ကေတို့ content တခုဖန်တီးတဲ့အခါမှာကေတို့ရေးမဲ့အရေးသားဒီကေတို့ဒီ content ကိုဖြန့်ဖြူးမဲ့တင်မဲ့ဖော်ပြမဲ့ platform ရဲ့ policy တွေနဲ့ရောကိုက်ညီမှုရှိသလားဒါတွေကိုကေတို့သိဖို့အတွက်လိုအပ်တယ်အဲ့တော့ traditional marketing မှာဆိုရင် political power ကိုဘယ်လိုသုံးလဲဆိုရင်ဥပမာအဖြစ်ကေတို့ရင်းနှီးမြှုပ်နှံမှုတစ်ခုပေါ့နိုင်ငံကကနေနိုင်ငံခြားကနေပြီးတော့ရင်းနှီးမြှုပ်နှံမှုတစ်ခုမြန်မာနိုင်ငံကိုပဲဖြစ်ဖြစ်တခြားနိုင်ငံဖြစ်သွားတော့မယ်ဆိုရင်သူတို့ကဘာလို့စကြည့်လဲဆိုရင်အဲ့နိုင်ငံရဲ့ဒီ public opinion ကိုအရင်ကြည့်ရယ်အဲ့နိုင်ငံမှာအပြစ်စီသွားပြီးတော့ရောင်းမယ်ထုတ်မယ်ဆိုရင်လုပ်ရမလားပြီးသွားတာနဲ့သူတို့က political power ကိုတန်းကြည့်ရယ်ဒီဥပဒေဒီပစ္စည်းကအဲ့နိုင်ငံရဲ့ဥပဒေနဲ့ကိုက်ညီလားကိုက်မညီဘူးလားဒါမျိုးကိုသွားပြီးတော့ကြည့်ရပေါ့နော်အဲ့တော့ကေတို့ content creator တွေကတော့ကေတို့ content creation လုပ်မယ်ဆိုရင် political power ကိုတည်ထားဖို့အတွက်လိုအပ်ပါတယ်နောက်တစ်ခုကတော့ partner and stakeholder အဲ့တော့ partner and stakeholder ဆိုတဲ့နေရာမှာကေတို့ရဲ့ဒီပေါ့ partner နေနဲ့ stakeholder တွေကိုအမြဲတမ်းဒီချိတ်ဆက်မှုရှိအောင်လှုပ်ဆောင်မှုအတွက်လိုအပ်တယ် okay အဲ့တော့ partnerများတော့အပြင်ကိရောလုပ်ငန်းတွင်ပေါ့နော် business လုပ်တဲ့အခါမှာကိုယ့်ရဲ့ partner တွေကိုအငြင်း link လုပ်ပြီးပေါ့နော်ချိတ်ဆက်ပြီးလုပ်ဖို့လိုအပ်တယ်။နောက်ပြီးတော့ stakeholder ဆိုတဲ့နေရာမျိုးမှာကြာရင်သူတို့ကတထေးရဆက်ပြီးတော့အောက်ခြေဝန်ထမ်းတွေအထိကိုပါတယ် stakeholder အဲ့တော့အပေါ်ကတော့ division mission တွေပေါ့ဒီ management level တွေကချားလိုက်တယ်အောက်ခြေ level တွေကလုပ်ချင်တာလုပ်နေတယ်ဆိုရင်အဆင်မပြေဘူး။အဲ့တော့ကိရောက link ဖြစ်အောင်ဒါညှိနှိုင်းပြီးတော့လှုပ်ဆောင်ပါအဲ့လိုပါပဲကေတို့ content marketing ပေါ့နော် marketing သမားတွေက marketing သမားတွေမှာလည်း partner တွေရှိရယ် marketing partner တွေကဘယ်သူတွေလဲ advertising သမားတွေ marketing ရဲ့ partner ပဲအဲ့တော့များသောအားဖြင့်တော့ကေတို့မြန်မာနိုင်ငံမှာအကုန်တွဲလုပ်တယ် marketing ရော advertising ရောတွဲပြီးတော့လုပ်တယ် marketing နဲ့ sales ကရော partner ပဲ marketing မှာကြော်ညာလိုက်တယ်မရှိတဲ့ product တွေဟာဒီပစ္စည်းတွေရနေပါပြီတကယ်တကယ်sales ရောင်းတဲ့အခါကျတော့ပစ္စည်းကမရှိဘူးမအဲ့တော့ကိုယ့်ရဲ့ partner တွေနဲ့ချိတ်ဆက်မှုရှိဖို့ကတိတ်ကိုအရေးကြီးတယ်အဲ့တော့ကေတို့က contact creation လုပ်တဲ့အခါမှာလည်းအဲ့လိုပဲကိုယ်လာအပ်တဲ့ contact လာအပ်တဲ့ပေါ့နော် create လုပ်ဖို့အတွက်အပ်တဲ့လူတွေနဲ့သူတို့ဘာလုပ်ချင်တာလဲသူတို့ဘာဖြစ်ချင်တာလဲဒါတွေကို link လုပ်ဖို့လိုအပ်တယ်နောက်ပြီးတော့ကိုယ့်ရဲ့ contact ကိုယူပြီးသူတို့ဘလို့ platform တွေမှာပြန်ပြီးတော့တင်ပါလဲသူတို့ရှိကကြော်ညာလုပ်ပေးမယ် advertising လုပ်ပေးမယ်လူတွေကဘလို့ platform တွေကိုတင်ချင်တာလဲဒါမျိုးတွေကို link လုပ်ပြီးမှသာ link contact တွေကိုဖန်တီးတင်တယ်ဥပမာအားဖြင့်သူတို့ကကေတို့ကိုကြော်ညာပေါ့ contact အတွက် contact လေးတစ်ခုဖန်တီးပေးပါဆိုပြီးတော့လာအပ်တယ်အဲ့တော့ကေတို့ကစာရင်းနဲ့ပုံနေနဲ့ contact တစ်ခုကိုဖန်တီးလိုက်တယ်ဖြစ်ချင်တော့ကေတို့ရွေးလိုက်တဲ့ပုံနေ site တွေစာရင်း site တွေကကေတို့စိတ်ကြိုက်ရွေးလိုက်တာဒါပေမဲ့သူတို့ကပြန်တင်မဲ့နေရာဒီ platform ကကေတို့က Facebook လို platform ကိုစဉ်းစားပြီးရွေးလိုက်တယ်ဒါပေမဲ့ Instagram လို့နေရာမျိုးမှာပုံသွားတင်တဲ့အခါsite ကကွာသွားရော Instagram မှာက one ratio one site အဲ့ဒီအတွက်ကြောင့်မို့ပုံကြီးကတဝက်တစ်ပြက်တည်းထွက်ကုန်ရောနောက်ပြီးတော့ဥမာ Twitter လိုမျိုးမှာသွားတင်လိုက်တဲ့ခါမှာစာတူတူလေးပဲတင်ရမှာဖြစ်တဲ့အတွက်ကိုကစာအခြေကြီးရေးပြလိုက်တော့အသုံးမဝင်တော့ပြန်ဒါမျိုးတွေရှိတယ်အဲ့တော့ဂေရိုကကိုယ့်ရဲ့ partner တွေနဲ့ link လုပ်ဖို့လိုအပ်ပါတယ်အဲ့တော့ဒါဒီ marketing tanks ပြပါ content marketing လုပ်လို့ marketing tank ပြရငောင်းနဲ့မဆိုင်ဘူးလို့လုံးဝမထင်ပါနဲ့ marketing သမားတိုင်းthanks ပြီးအနည်းဆုံးတော့ thanks ပြီးတော့ sign နဲ့တခြားပေါ့နော် PD အခုထပ်ထိုးထားတာရှိတယ်ဒါမျိုးတွေကီတို့သိဖို့လိုအပ်တယ်နောက် marketing သမားဆိုရင်ကီတို့တခြားပေါ့နော်ဒီ pastel တို့ဘာညာတို့ကီတို့သိဖို့လည်းထပ်ပြီးတော့လိုအပ်သေးတယ်လောလောဆယ်တော့ဒီ content marketing ကဒီလောက်နဲ့ရပါတယ်အဲ့တော့ကီတို့ဒါ marketing အကြောင်းကိုကီပြောပြပြီးသွားတာဖြစ်ပါတယ်